ပသိမ်မြို့နယ်အတွင်းကပညာရေးချိုတက်ခဲ့တဲ့လူငယ်တွေကိုကိုယ်ပိုင်လုပ်ငန်းနဲ့တမွေဝန်ကြောင်းနိုင်မှုတပိုင်းတနိုင်ထုတ်ကုန်စားတောက်ကုန်ထုတ်လုပ်နည်းတွေကိုတင်ကြားပေးနေတဲ့အကြောင်းကို MCN တရေတော့ရဲသွေးနေကရိုက်ကူးတင်ဆက်ထားပါရခင်ဗျာ ဆိုလို့ရှိရင်ဒီစာပေါင်းမျိုးနယ်နဲ့တန်ကြီးတောင်မျိုးနယ်မှာရှိတဲ့ဒီလူငယ်တွေရဲ့အလောက်ကန်အခွင့်အလမ်းရရှိဖို့ရန်အတွက်အသက်မွေးဝမ်းမှုအတတ်ပညာသင်တန်းကျွန်တော်တို့ပြုလုပ်ပေးခြင်းဖြစ်ပါတယ်ကျွန်တော်တို့ပူးပေါင်းဆောင်ရွက်တဲ့သူကြတော့အသေးစားဆက်မှုလက်မှုဦးစီးဌာနနဲ့ကျွန်တော်တို့ Strong Foundation တို့ကနေပြီးတော့မှပံ့ပိုးကူညီပေးတဲ့သင်တန်းလေးဖြစ်ပါတယ်ပေါ့နော်ဆိုတော့ဒီမှာဆိုလို့ရှိရင်တော့ကျွန်တော်တို့ဒီလူသုံးကုန်နဲ့ပတ်သက်တဲ့ပစ္စည်းထုတ်လုပ်မှုဤပညာသင်တန်းနေပါတယ်ပြီးတော့ဒီစားတောက်ကုန်နဲ့ပတ်သက်တဲ့ဒီထုတ်လုပ်မှုဤပညာသင်တန်းလေးတွေပါပါတယ်ဒီသင်တန်းလေးကိုကျွန်တော်တို့ပေးပြီးသွားပြီဆိုလို့ရှိရင်ဒီမြို့နယ်မှာရှိတဲ့ဒီလူငယ်လေးတွေ啊ဆိုလို့ရှိရင်မိမိတို့ရဲ့ကြေးရွာကိုပြန်ရောက်သွားတဲ့အခါမှာသူတို့ကကိုပိုင်တပိုင်တနိုင်အသေးစားဒီဆက်ယုံငယ်လေးတွေပြန်လည်ထူထောင်ပြီးတော့မှဒီထုတ်ကုန်လေးတွေကိုထုတ်လုပ်ကြမှာဖြစ်ပါတယ်ပြီးတော့တရားဝင်မပုံတင်ပြီးတော့မှကျွန်တော်တို့တက်ဆိုင်ရာဈေးကွက်တွေကိုဖြန့်မှာဖြစ်ပါတယ်ကျွန်တော်စေတန်းအောင်ပါပြီကျွန်တော်အဝေးသင်ကျွန်တော်တက်ဖို့လျှောက်ထားပါတယ်ကျွန်တော်အဝေးသင်မတက်ခင်အချိန်မှာကျွန်တော်နန်းနန်းကလာတက်ရခြင်းဖြစ်ပါတယ်ကျွန်တော်ဒီသင်တန်းတက်ရတဲ့ရေချက်ကတော့ရွာတွေမှာရွာတွေမှာရှိတဲ့လူငယ်တွေရဲ့လောကန်ခွင့်လန်းရဖို့ ਨੇ ကျွန်တော်တို့ကိုယ့်ရမှာပဲနေပြီးတော့လူငယ်တွေကအသေးစားဆက်မှုလုပ်ငန်းတွေလုပ်ရင်းနဲ့ကိုယ်ပိုင်လူငယ်တွေရရှိဖို့ကျွန်တော်တို့ရွေးပါတယ်ပြီးတော့ကျွန်တော်တို့ပြန်ရင်လည်းဒီရာတွေကိုကျွန်တော်ရွာမှာပြန်ဆက်လုပ်သွားမှာဖြစ်ပါတယ်ဒီကရည်ရွယ်ချက်ကတော့ကျေးရွာမှာရှိတဲ့လူငယ်တွေဒီရက်ဝေးရက်ချားတွေမှာထွက်ပြီးတော့အလုပ်လုပ်ရတာမျိုးမဟုတ်ဘဲနဲ့ကိုကျေးရွာမှာပဲကိုနေပြီးတော့မှဝင်ဝင်ရတဲ့လုပ်ငန်းလေးတွေကိုလုပ်နိုင်ဖို့ရန်အတွက်ဒီအသက်မွေးဝမ်းမှုအတတ်ပညာရောဤပညာရောကျွန်တော်တို့အရင်အနည်းတွေရောထောက်ပံ့ပေးတဲ့စီမံကိန်းဖြစ်ပါတယ်ဒါကြီးစာပေါင်းမျိုးနဲ့ရှမ်းကြောင်ကြီးရွာကလာရောက်လေ့လာတင်ပြခြင်းဖြစ်ပါတယ်။စာသုံးကုန်နဲ့လူသုံးကုန်လုပ်ငန်းတွေကိုလေ့လာတင်မှာဖြစ်ပါတယ်။ရွာမှာပစ္စည်းတွေကိုပြန်ထုတ်မယ်ပေါ့နော်။ထုတ်ပြီးတော့ဆိုင်ကိုင်းနောက်မှာဆိုင်ခွဲဖွင့်မယ်လို့ဖွင့်မယ်ပေါ့နော်။ကိုင်းနောက်မှာဆိုင်ခွဲနဲ့ဒီပတိယုံမှာလည်းပတိယုံမှာ6000တခုထားမယ်ပေါ့နော်။ထားပြီးတော့ဆိုင်တွေကိုပြန်ဖြန့်မယ်။ဟိုတယ်တွေပေါ့နော်။ဟိုတယ်တွေကိုအဓိကထားပြီးတော့ဖြန့်မယ်။
တော့ဒီတင်နန်းရဲ့အချိုးကျစုကိုကျွန်တော်တို့ပြောရမယ်ဆိုလို့ရှိရင်တော့တနည်းအားဖြင့်ဒီလူငယ်တွေမှာအသက်မွေးဝမ်းမှုအသက်ပညာဆန်းရည်ကိုတော့တို့ဒါချက်ချင်းရလက်အနေနဲ့တို့ရရှိသွားကြတယ်ပေါ့နော်ပြီးတော့မှအဲ့ဒီကနေတို့ရဲ့ဒီကိုပိုင်အရင်အနည်းတွေကျွန်တော်တို့စီမံကိန်းကနေထောက်ပံ့ပေးတဲ့အရင်အနည်းတွေနဲ့ပူးပေါင်းပြီးတော့မှတို့ဟာဆိုလို့ရှိရင်ကိုပိုင်လုပ်ငန်းလေးတွေကိုလုပ်ကြတယ်ဒါကြောင့်မလို့တို့ဒီတာပေါင်းမျိုးနယ်မှာရှိတဲ့လူငယ်တွေဟာရည်ကြီးတဲ့အချိန်တွေမှာဆိုလို့ရှိရင်ဒီတခြားရက်ဝေးကိုသွားစရာမလိုဘဲနဲ့ကိုအိမ်ထဲမှာပဲဟိုတပိုင်တနိုင်ဆက်ပြလေးတွေလုပ်ပြီးတော့မှရောင်းချတဲ့လုပ်ငန်းလေးတွေလှုပ်လာနိုင်တယ်ပေါ့အဲ့ဒါကိုကြည့်ချင်းအဖြစ်ဟိုလူငယ်တွေကဒီအပြင်ကိုမထွက်တော့ဘဲနဲ့ကိုရွာထဲမှာပဲဒီထုတ်ကုန်လေးတွေထုတ်ပြီးတော့ဝင်ငွေလေးတွေရှာတာကိုတွေ့ရတယ်ပေါ့နော်နောက်တစ်ခုကသူတို့ဒီနေလုံးနေစားလုံးနေရတာမျိုးမဟုတ်တော့ဘဲနဲ့ဒီကိုရဲ့ကိုတက်ထားတဲ့ဒီအသက်မွေးမှုဆွမ်းရည်နဲ့အရင်းနှီးလေးတွေနဲ့ကိုဘကိုစီးပွားရေးလုပ်ငန်းလေးအသေးစားစီးပွားရေးလုပ်ငန်းလေးတွေကိုစတင်ပြီးတော့မှလောက်ကင်လာကြရတယ်ပေါ့နော်ဒါလေးတွေကိုလည်းကျွန်တော်တို့ဒီပြောင်းလဲမှုအနေနဲ့တွေ့ရှိရပါတယ်အခုသင်တန်းကတော့ကျွန်တော်တို့ဒါတကယ်လူငယ်တွေအစုအဖွဲ့ဖွဲ့ပြီးတော့မှဆက်ယုံငယ်လေးတစ်ဖွဲ့ကျွန်တော်တို့တူဦးတယောက်ချင်းမဟုတ်ဘဲနဲ့အစုအဖွဲ့နဲ့ပတ်သက်တဲ့လုပ်ငန်းတစ်ခုအနေနဲ့ကျွန်တော်တို့ဆက်လက်ပြီးတော့လှုပ်သွားဖို့ရန်အတွက်ဒီတင်နန်းကိုရည်ရွယ်ပြီးတော့ပေးတာလည်းပါပါတယ်ကျွန်တော်တို့ဒီဆက်ချုပ်တင်နန်းလေးတွေကျွန်တော်တို့ပြဖို့ရှိပါတယ်ပြီးတော့ဒီဝါနဲ့ပတ်သက်တဲ့လက်မှုပညာတင်နန်းလေးတွေအဲ့ဒါတွေလည်းကျွန်တော်တို့ဆက်လက်ပြီးတော့မှလူငယ်တွေကိုပေးဖို့ရှိပါတယ်နောက်တစ်ခုအမျိုးသားလူငယ်တွေအတွက်ကတော့ကျွန်တော်တို့ဒီ cycle ပြင်တဲ့တင်နန်းလေးတွေလည်းကျွန်တော်တို့လာမယ့်နှစ်မှာဆက်လက်ပြီးတော့မှအခုလိုမျိုးပဲဆောင်ရွက်သွားဖို့ရှိပါတယ်